အင်ဂျင်နီယာဝန်ဆောင်မှုဥပဒေကျမ်းမှာရဲရရှိတွေကိုဝန်ဆောင်မှုလုပ်ငန်းကြီးကြပ်ရေးဘုတ်ကော်မတီမှာထည့်သွင်းဖွဲ့စည်းသွားဖို့မရှိဘူးလို့ဥပဒေရေးရနဲ့အထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရေးကော်မရှင်အဖွဲ့ဝင်တွေကပြောပါတယ်။ဒီသတင်းကိုတော့ယူပါအဝင်းကပေးပို့ထားပါတယ်ရှင်။အင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းအသင်းသားတွေကအင်ချမ်းမြေဝန်ဆောင်မှုဥပဒေကြမ်းမှာဖြစ်ဆွဲလို့တဲ့အချက်အလက်နဲ့ပတ်သက်ပြီးဥပဒေရေးရနဲ့အထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရေးကော်မရှင်အဖွဲ့ဝင်ဦးစန်းငွေကရန်ကုန်မြို့ကုံတက်ဆက်မှုအသင်းချုပ်မှဇူလိုင်လ28ရက်နေ့ကဆွေးနွေးပွဲမှာပြောဆိုလိုက်တာပါ။ဒါကတော့သူ့ရဲ့ပုံပလီကအဆိုပြုချက်ပါပဲ။နော်။ဒါကျွန်တော်တို့ဥပဒေကြမ်းမှာထည့်မယ်လို့မပြောပါဘူး။ကျွန်တော်တို့ဒီမှာစဉ်းစားနေတဲ့ဥပဒေအခုရှိတဲ့ပုံပလီကလုံလုံရေးဥပဒေပေါ့ Private Security Law လို့ပါတော့။အဲ့လိုအမျိုးတွေကြတော့သူတို့ရဲ့အကြံဉာဏ်တွေသူတို့ရဲ့ guidance တွေပေါ့လမ်းညွှန်မှုတွေကတော်တော်အရေးကြီးတယ်တွေ့ကြုံရှိတာကိုသူကတစ်သက်လုံးလာပဲလောက်လာတော့အတွေ့ကြုံရှိတယ်အဲ့လိုမျိုးတွေကြတော့တန်မိုးရှိပါဒီဟာကြတော့အင်ချန်ကြီးဝေဆောင်မှုကြတော့အဲ့လိုလုံခြုံရေးနဲ့မပတ်သက်ဘူးဒီဆွေးနွေးပွဲမှာအင်းစိန်မြို့နယ်အင်ချမ်းမြေအသင်းကရဲဘုံမှုကြီးအဆင့်ဒါမှမဟုတ်တိုင်းရဲတပ်ဖွဲ့မှုကိုအင်ချမ်းမြေဝန်ဆောင်မှုလုပ်ငန်းကြီးကြပ်ရေးဗဟိုကော်မတီမှထည့်သွင်းဖွဲ့စည်းဖို့ဖြစ်ဆွတ်ဆွေးနွေးခဲ့တာပါဒီဖက်စလုံးကကျွန်တော်တို့ကလက်ရှာတယ်။အဲ့လိုဆိုတော့ဒီဖက်စလုံးကလက်ရှာမှလည်းအရှင်ပြည်ရေးအတွက်ကျွန်တော်တို့ဝန်ဆောင်မှုပေးရတယ်။ပေးရတဲ့အခါမှာစောစောတော့လို့ပြဋ္ဌာန်းထားတဲ့ဥပဒေနဲ့ကျွန်တော်တိုင်းညီမှုမရှိဘူးပြဿနာတွေစုံစမ်းရဖြစ်လာခဲ့ပြီးရှိတော့ကျွန်တော်တို့ခုနကကြီးမားတဲ့ပြဿနာတွေရှိမယ်။ဒီဒီပုံပဲပြဿနာရှိတယ်။အဲ့လိုမျိုးတွေမှာထိထိရောက်ရောက်နဲ့ကျွန်တော်တို့အရေးယူဖြေရှင်းဆောင်ရွက်ပေးနိုင်မှုလို့ကျွန်တော်တို့ကောတင်မှာအဲ့လိုမျိုးဒီရေးဝင်ကြီးဌာနမှာရှိတဲ့တာဝန်ရှိပုဂ္ဂိုလ်တွေထည့်ပြီးဖွဲ့စည်းတဲ့နယ်လို့ကျွန်တော်တို့ကပထမစဉ်းစားပြီးတော့ခုလိုကျန်ပြည့်ဆွေးနွေးရတာနော်အင်ချမ်းမြေဝန်ဆောင်မှုဥပဒေကြမ်းကို2018ခုနှစ်ဇွန်လ15ရက်မှာထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအသင်းကလုပ်ငန်းတွေကိုစနစ်တကျနဲ့ထိန်းချုပ်နိုင်ဖို့2016ခုနှစ်ဩဂတ်စ်လမှာပြည်ထောင်စုလွှတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရေးကော်မရှင်မှဥပဒေကြမ်းကိုတင်သွင်းခဲ့ပြီးနှစ်နှစ်အကြာမှာမူကြမ်းအဖြစ်ထွက်ရှိလာတာပါ။ကျွန်မယူပါအောင်ဝင်းပါရှင်။